မြန်မာပလက်ဖောင်းပရိသတ်တွေလူမှုဘဝမှာကိုလိုက်အင်ကအပြည့်စုံနဲ့မွေးဖွားလာရတဲ့ဆိုရင်ကံကောင်းတဲ့လူလို့ပြောရမှာပါဒီတစ်ပတ်အတွက်ပြောပြခြင်းတဲ့အကြောင်းအလေးကတနာစရာကလေးလေးတစ်ယောက်ကြောင့်ပါမဟန္ဒရာလို့ခေါ်တဲ့ကောင်လေးကမွေးလာကလေးကသူများရင်းနဲ့မတူဘဲနဲ့ယောဂါတစ်ခုကိုခံစားနေရတာပါမဟန္ဒရာကိုတော့အိန္ဒြိယမှာမွေးဖွားခဲ့တာပါသူ့ရဲ့လေဘင်းကကြွက်သားရီနဲ့လက်ကကြွက်သားရီကယောဂါကြောင့်အားနည်းနေရတာပါမွေးလာတဲ့အချိန်ကစပြီးတော့တဖြည်းဖြည်းချင်းအခုလိုဖြစ်နေရတဲ့မဟန္ဒရာကလောကကြီးကိုဇောက်ထိုးမြင်နေရတာပဲဖြစ်ပါတယ်။မဟန္ဒရာရဲ့အမေစုမီထရာကသူ့ရဲ့သားကိုကူးသပေးနိုင်မှုအတွက်အိန္ဒြိယမှာရှိတဲ့ဆေးရုံတွေတော်တော်များများကိုသူ့ရဲ့ချွေးနှဲစာလေးနဲ့မရရအောင်လိုက်ပြီးပြသခဲ့ပေမဲ့လည်းယောဂါရဲ့အကြောင်းရင်းကိုဖြေမရှာနိုင်ရတာမလို့ပတ်စံပဲကုန်နေပြီးတော့အကျိုးမထူလာတာပါ။တခြားကလေးတွေဆော့နေတဲ့အချိန်သူကဘေးကနေထိုင်ကြည့်နေရတာကဝမ်းနည်းစရာပါပဲ။စားစားဖို့ကိုလည်းသူ့ရဲ့အမေကကူညီပေးရတယ်။အဝတ်အစားတွေကိုလည်းကိုယ်တိုင်မဝတ်နိုင်သလိုပဲတကူရီတန်ရှင်းရဲ့အတွက်ရေချိုးတာကလည်းအကုန်လုပ်ပေးရတာပါ။မဟန္ဒရာကိုသူ့ရဲ့အမေကအလုံသွားရင်တော့ချင်းထဲမှာထည့်ပြီးတော့ခေါင်းပေါ်ရွက်ပြီးခေါ်သွားတတ်ပါတယ်။ဒီလိုဇက်လေမီဇောက်ထိုးမြင်နေရတာကိုကူးတာပေးနိုင်တဲ့သူရှိရင်သူ့ကိုကူပေးဖို့အမြဲတမ်းပြောနေတတ်တာပါ။ကံကောင်းနေပဲပြောရမလားပဲ။မဟန္ဒရာရဲ့အကြောင်းကိုသတင်းမီဒီယာတွေကတင်လိုက်တဲ့နောက်မှာတော့ကူညီပေးခြင်းကြတဲ့သူတွေပေါ်လာပါတယ်။လီဗာပူးမြို့ကအမျိုးသမီးတယောက်ကအွန်လိုင်းပေါ်ကနေအလူငွေကောက်ခံပေးခဲ့ပါတယ်။သူ့ရဲ့အလူငွေရထားတာကပေါင $1,000 လောက်ပဲရထားခဲ့တာပါ။ဒါပေမဲ့28ရက်အတွင်းမှာနေ12,686ပေါင်ထိကိုရရှိခဲ့တာမလို့မဟန္ဒရာရဲ့ခွဲစိတ်မှုလုပ်ဖို့ကိုကူညီလို့ရခဲ့ပါတယ်။မဟန္ဒရာကအသက်73နှစ်အရွယ်မှာသူ့ရဲ့အကြီးဆုံးခွဲစိတ်မှုကိုဒေါက်တာရာဂျာကိုဘလန်နဲ့ဆရာဝန်ဖွဲ့ကပြုလုပ်ပေးခဲ့ပါတယ်။ခွဲစိတ်မှုအောင်မြင်ခဲ့ပြီးတော့မဟန္ဒရာရဲ့ဇက်ကိုပြန်တဲ့ပေးနိုင်ခဲ့ပါတယ်။စိတ်မကောင်းစရာတစ်ခုကခွဲစိတ်ပြီးတဲ့ရှစ်လလောက်ကြာတဲ့အခါမှာတော့တီဗီထိုင်ကြည့်နေနေပဲမဟန္ဒရာကတည်ဆုံးသွားခဲ့ရပါတယ်။လောကကြီးကိုပုံမှန်အတိုင်းပြန်ကြည့်နိုင်တော့မယ့်အခြေအနေကြမှာကံမကောင်းစွာနဲ့နှုတ်ဆက်ခဲ့ရတဲ့မဟန္ဒရာကတော့တနာစရာကလေးလေးပဲဖြစ်နေတာပဲဖြစ်ပါတယ်။ပရိသတ်ကြီးတို့ရောကဘာပေါ်မှာဒီလိုမျိုးခံစားနေရတဲ့လူတွေဘလောက်တောင်များနေကြရလဲလို့ထင်လဲဗျ။ကိုယ့်ရဲ့ခန္ဓာကိုပြည့်ပြည့်စုံစုံမွေးလာရရင်မပြည့်စုံသေးဘူးဆိုပြီးတော့စိတ်တက်ကြနေမယ်ဆိုရင်ကိုယ့်ထက်ဆိုးနေတဲ့သူတွေရှိနေသေးတာကိုသတိရလိုက်ပါ။မွေးဖွားလာပြီဆိုတဲ့ကကံကောင်းတဲ့သူပါပဲအခုလိုမျိုးအကြောင်းအရာလေးတွေကိုဆက်လက်တင်ဆက်ပေးနေအောင်ပါမလို့မြန်မာပလက်ဖောင်းကိုဆက်လက်အားပေးကြပါအောင်